and always loving Pepsi.阿比王，那叫我来明天见了。ပြောနေတာဒီอ่ะအော်ဒီနေ့နာမည်ဘယ်လိုကောလဲကျွန်တော်ဖြိုးထက်ကိုပါကျွန်တော်နာမည်ဖြိုးထက်ကိုဖြစ်ပါတယ်အသက်ကောင်းညအသက်က23ပါခင်ဗျဟုတ်ရန်ကုန်ပါပဲအဲကျွန်တော်နေပြီးတော့နေလာပြိုင်တာပါဟုတ်နေပြီးတော့နေလာပြိုင်တာကျွန်တော်မနေ့ပြန်လဲဆံမိုးပွဲတစ်ခုရှိပါတယ်ကျွန်တော်စာကြက်ရဲနဲ့တချင်းတိုက်ရဲနဲ့လာဆိုတာပဲဟုတ်စုံနေကြလားတချင်းစုံနေကြလားကျွန်တော်ကတချင်းဆိုနေကြဆိုတာ KTV တို့အဲ့ဒီကျွန်တော်ရောက်ပြီရောက်ပြီပေါ်ပြီပေါ်ပြီဒီကဘယ်သွားလဲဘယ်ဆိုင်မိုက်ကနေတော့တော်တဲ့အရာတွေကတကယ်ဘယ်ဆိုင်မိုက်တော်နေကြီးလေအာလူပြောမလားဟုတ်ကဲ့လူပြောပြသမှာပါဟုတ်ကဲ့ဒီလေကိုပြောပြမယ်ညီလေးကလေကံကောင်းတာဆိုတော့လာအကိုကအဲ့လိုခုံကအဲ့လိုလှုပ်လိုက်တာအလိုမိတာအဲ့ဒါလဲလာတာဒါပေမဲ့ငါစိတ်ထဲမှာအာဆိုရပါစေဆိုရပါစေအတန်ကောင်းပါစေအခုလှည့်ကြည့်လိုက်တော့မှတလွဲကြီးမပြတ်ပါစေနဲ့ဆိုပြီးစုတာ You're so good You're so good So ကျွန်တော်ကံကောင်းတာလားညီကံကောင်းတာလားမသိဘူးကျွန်တော်ကံကောင်းတာဟုတ်ပါဘူးအဲ့တော့တာဒီလူကြိုက်တာလားတာဒီလူကြိုက်တယ်ကြိုက်တာပေါ့သူနဲ့အရန်တော့ဟိုကွတ်တီတော့ဖြစ်တယ်ဟုတ်ကဲ့တော်ပြီတော့အဲ့တော့ YC ပြောပါကဘာပေါ်မှာလေအထူးဆန်းဆုံး the voice တွေမှာပါသွားပြီကျွန်တော်ကံကောင်းတာဗောနော်ကျွန်တော်ရန်ကံကောင်းတယ်ဒီပါလေရေကဲဒီဒီဒီအနုပညာလောက်ကအဲ့လိုပဲသူကံကြမာတယ်ဆန်းရင်အဲ့ဒါတွေအများကြီးပါတယ်တချို့အတန်အရန်ကောင်းပြီးတော့လေဟိုလှည့်ပြန်သွားရရှိရဲ့တချို့ဘလောက်မှမဟုတ်ပါဘူးသူဆန်းသွားဟိုအဲ့ဒီမှာဒီဘက်သူ level တခုဒီဘက်မှာနှက်ကောင်းနှက်ပြတ်ဒီအရန်မိုက်တယ်ဆိုရင်တော့မဝင်တာတော့ဖြစ်သွားနေတယ်အဲ့လိုပဲကံကောင်းအဲ့တော့အခုရွေးလိုက်နော်ဒါကံဆက်တာခေါ်တယ်လို့ပြောကျွန်တော် now ဟုတ်ပါတော့ round ရတော့ပြန်ဆက်ချင်ဦးဘာဖြစ်ကိုရွေးပါပါဒီလားလုံးဝစရဲအစဉ်ပြေပြီးသားအဲ့လိုပဲပြောဟုတ်ရွေးချင်တာပါဒီလိုလေးလုပ်လိုက်တာပါ original နဲ့ရွေးလိုက် original နဲ့အရင်အဲ့လိုတူအောင်ဆိုရအခြားသချင်းတွေရောဘယ်လိုမျိုးဆိုလဲဒီအတန်နဲ့ပဲဆိုတာကျွန်တော်ကဟိုတခြားသချင်းတွေကိုလည်းတော်တော်ဒီဟာနည်းနည်းတူတဲ့ပုံဟုတ်တယ်ကျွန်တော်အနာနီးမှဒီသချင်းကိုလေကျွန်တော်ရွေးတာအဲရွေးလိုက်တော့ဟိုအတန်နဲ့လိုက်တဲ့ဟာကလည်းဒီဟာပဲလို့ပြောကြတော့ကျွန်တော်ရွေးချပလိုက်တာရှေ့ကပြိုင်ပွဲဝင်တချို့လည်းအဲ့လိုပဲဟိုဆို original ဆိုတော့ရဲ့ influence ဝင်ဝင်ပြီးတော့ရောက်ရောက်လာတော့ကွာတဲ့လားအဲ့လိုသူ့တချင်းကိုဆိုလို့ရရွာဒါပေမဲ့ကိုယ်ပုံစံနဲ့ကိုယ်မျိုးလေးဆိုတာလေးတော့ပိုကာကာကာရိုကေမှာဘာလို့ဆိုလဲကာရိုကေမှာကိုယ်အကြီးတချင်းနဲ့ဆိုတယ်ဟာအပြန်နှဲ့လိုက်ဩအဲ့ဒါကိုယ်တချင်းနဲ့ဆိုတယ်ဟုတ်ကဲ့ပါကျေးဇူးပါနော်ကျေးဇူးပါဟုတ်ကဲ့ပါဒါပေမဲ့ညီဟိုဟာဖြစ်တယ်အစဉ်မြန်ညီမvoice လည်းရှိရဲ now stage presence လည်းရှိရဲ now confidence လည်းလွန်လောက်ရှိရဲ့လို့ထင်တယ်ဟုတ်ကဲ့ပါကိုကအဲ့ဒါကိုပိုကောင်း
လုတ်ပေးနိုင်တယ်လို့လည်းညီယုံကြည်မြည်မြည်ကိုရောယုံကြည်တယ် so why is he late ရနော်ရဲ့လေကျွန်တော်နဲ့ so ရွေးပါကျွန်တော်နဲ့ကန်ဆက်တယ်လို့ပြောတဲ့ကိုကြားဘောက်ကိုရွေးလိုက်ပါ။ Yeah. Okay. မင်းတို့ဒီကျက်လှဲ့ပါဗျာ။ဒီကောင်အမတ်ရနေရတော့မှာ။လာကျွန်တော်ကိုကျွန်တော်ဆက်လိုက်။ Okay. မပြောနဲ့တော့တော့ I love you ပဲ။အာဘာလဲကွာ။ရောက်တာနဲ့တည်းဒီကောင်ပြန်ကတော့စီရည်တော့။အော်ကျေးဇူးပါနော်။ကာရာအိုကေတိတ်မဆိုတဲ့ဒီကြားမှာအတဏ္ဍာသွားတယ်။တော့ The Voice Myanmar program ကို Facebook နဲ့ YouTube မှာ like and share လုပ်ကြဖို့အတွက် follow လုပ်ထားဖို့လည်းပြောထားခြင်းပါတယ်။